ဒီတော့ကျမတို့ကဆုံးတဲ့စစ်စစ်နေကျမတို့သိရပါတယ်အဲ့တော့သူတို့ဘယ်တိုင်းတာအထိပေါ့နော်သူတို့ဒီထုတ်ပြန်ထားတဲ့ဒီကိုတွေအတိုင်းသူတို့ဘယ်လိုမျိုးဘယ်သမားတွေကိုပေါ့ဘယ်လိုမျိုးကိုညီဖြည့်ရှင်းပြီးတော့ဒီစုံစမ်းစစ်သေးသွားမယ်ဆိုတာမျိုးကျမတို့ကစောင့်ကြည့်နေပါတယ်ဒီခုမှသူတို့ကအစမရှိသေးတာဖြစ်တဲ့အတွက်ကျမတို့မအူမဲမဆိုရင်စုံစမ်းရေးကော်မရှင်ကနေပြန်လာတယ်ဒါနဲ